အစိုးရကနိုင်ငံရေးခက်ခဲတွေကိုဖမ်းဆီးခြင်းနည်းနဲ့ဖြေရှင်းနေတဲ့အတွက်ကြောင့်နိုင်ငံရေးကျင်းသားတွေပိုများလာရတာဖြစ်တယ်လို့ AAPP ကပြောလိုက်ပါတယ်။လင်းဆက်အောင်ပေးပို့ထားခဲ့ပါတယ်ခင်ဗျာ။သမ္မတဦးသိန်းစိန်က2013ခုနှစ်ဒီဇင်ဘာလအတွင်းနိုင်ငံရေးအကျဉ်းသားတွေတယောက်မှမရှိစေရဘူးလို့ဂရီဘေးပြောဆိုခဲ့ဘူးပေမဲ့2014 2015ခုနှစ်တွေထဲမှာနိုင်ငံရေးအကျဉ်းသားတွေကပိုများလာပါတယ်။အဲဒီလိုနိုင်ငံရေးအကျဉ်းသားတွေပိုများလာရတာအစိုးရကလက်သိမ်းရာသိမ်းကိစ္စတွေမှာဒေသခံတောင်သူတွေကိုဖမ်းဆီးချုံနောင်တာတွေကျောင်းသားတွေရဲ့ကိစ္စတွေမှာပါဝင်သူတွေကိုဖမ်းဆီးချုံနောင်ပြီးထောင်ချလာတဲ့စနစ်တွေကြောင့်ဖြစ်တယ်လို့ AAPP ကသုံးသပ်ပြလိုက်တာပါနိုင်ငံရေးအကျဉ်းသားအရေးအတွက်တွေပိုများလာတယ်အရင်ထက်ဆိုင်သမရဦးသိန်းစိန်ရဲ့ဟိုဂရီပေးချက်အရ2013ဒီဇင်ဘာမှာနိုင်ငံရေးအကျဉ်းသားတယောက်မှမရှိစေရဘူးလို့သူဂရီပေးခဲ့အဲ့ဒီချိန်တည်းကိုကနိုင်ငံရေးအကျဉ်းသားအယောက်30ကျန်ခဲ့တယ်အဲဒါပေမဲ့အဲ့ဒီနောက်ပိုင်းမှာဟိုနိုင်ငံရေးအကျဉ်းသားဖြစ်ဖမ်းဆီးထောင်ချကနည်းတယ်ဒါပေမဲ့ဒီဘက်ပိုင်း2014ဒီဘက်ပိုင်းကိုပြောင်းရောက်တဲ့အခါမှာပိုပြီးထက်များလာတယ်ပေါ့အဲဘာကြောင့်ဒီလိုတွေများလာလဲလို့ကျွန်တော်တို့ကြည့်လိုက်တော့မြန်မာအစိုးရကလက်ရှိအစိုးရကလယ်သမားရေးမြေသိမ်းရာသိမ်းရေးမဖြည့်ရှင်းနိုင်အလုပ်သမားတွေရေးလည်းမဖြည့်ရှင်းနိုင်လက်ရှိကျောင်းသားရေးကိုလည်းသူတို့ကဟိုဖမ်းဆီးထောင်ချခြင်းဆိုတဲ့ဖြည့်ရှင်းနေနဲ့ဖြည့်ရှင်းနေတာကိုတွေ့ရတယ်အဲ့ခါကျတော့ဒီလိုအကျိုးဆက်တွေကြောင့်ပေါ့နော်အခုလက်ရှိနိုင်ငံရေးကျင်းသားတွေဖြည့်ဖြည့်နဲ့တိုးလာတယ်2015ခုနှစ်ထွေထွေရွက်ောက်ပွဲဟာလာပိုင်းပဲလိုတော့တာကြောင့်နိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့လွတ်လပ်စွာဆန္ဒဖော်ထုတ်တဲ့သူတွေကိုဒီထက်ပိုပြီးဖမ်းဆီးထောင်ချလာနိုင်သေးတယ်လို့နိုင်ငံရေးလစ်လာသုံးသက်သူတွေကဝေဖန်ပြောဆိုနေကြပါတယ်။ဒါ့အပြင် AAPP ကကောက်ထားတဲ့စာရင်းမှာတော့နိုင်ငံရေးအကျဉ်းသားဖြစ်ထောင်ချနေတဲ့အကျဉ်းသားအရေအတွက်ဟာ190ကျော်ရှိပြီးအမှုရင်ဆိုင်ရေးအချုပ်ကျနေတဲ့သူ300နီးပါးရှိတယ်လို့ဆိုပါတယ်။လက်ရှိပေါ့ဗမာပြည်မှာရှိတဲ့ထောင်အသီးသီးမှာနိုင်ငံကျင်းသားအဖြစ်ထောင်ကျနေတာတွေက182ယောက်ရှိတယ်။အဲ့မှာမှတခါဟိုအချုပ်ကျနေတာက296ယောက်အချုပ်ကျနေဆိုအမှုရင်ဆိုင်နေရတယ်အချုပ်ကျနေတယ်ပေါ့နော်အမှုရင်ဆိုင်နေတာ296ယောက်ရှိတယ်။ဒါကဟိုចောင်းသားတပိတ်နဲ့မဆိုင်။အဲဒီចောင်းသားတပိတ်ကြောင့်လက်ရှိအဖမ်းခံထားရတဲ့လူတွေကတာယော်ဒီမှာဆိုအယောက်80ရှိပါတယ်။အင်းစိန်ထောင်မှာ2ယောက်ရှိတယ်ကုံဝင်းကျော်မူနဲ့မတ်ပူပူနဲ့။မြင်းကြံထောင်မှာ9ယောက်ရှိပါတယ်။ဒါကကျောင်းသားတပိတ်ကြောင့်အဖမ်းခံရပြီးတော့ထောင်ထဲမှာရောက်နေတယ်။အဲ့ဒီအပြင်ကိုအပြင်ကနေပြီးတော့တရားရင်ဆိုင်နေရတာက16ယောက်ရှိတယ်။နိုင်ငံရေးအကျဉ်းသားများကွန်ကြီးစောင့်ရှောက်ရေးအသင်းမြန်မာနိုင်ငံ AAPP ကိုခြံလက်ပြီး2015ခုနှစ်ဇန်နဝါရီလအတွင်းမှာနိုင်ငံရေးအကျဉ်းသားရေးရာကော်မတီကိုအသစ်ပြန်လည်ဖွဲ့စည်းခဲ့ပါတယ်။ဒါပေမဲ့လည်းကော်မတီအနေနဲ့3လကြာဒီကနေ့အချိန်ထိပုံမှန်စည်းဝေးတွေပြုလုပ်ခြင်းမရှိသေးဘူးလို့ AAPP ရဲ့မြန်မာနိုင်ငံတာဝန်ခံတဦးကပြောပါတယ်။ကျွန်တော်ကလင်းဆက်အောင်ပါ